မမရထွက်သွားလို့ဒုက္ခရောက်တဲ့မိန်းကလေးတချို့ဆိုလည်းအိမ်တော်ကြောက်ဖြစ်သွားမျိုးတွေ့ရင်လည်းပို့ပြီးတော့ကြောက်တယ်နောက်ပြောင်းထပ်ဖြစ်မှာဘောနော်ဒါဆိုကို့တမီးတွေလိုဖြစ်နေတော့လေတရားတယောက်ကဟိုသူ့ကိုလည်းကို true မယ်အဲ့လိုမျိုးလေးတွားတဲ့ခါကျတော့မိသားစုပါပဲညီမတို့ကတော့အာဟုတ်ညတယောက်ဆိုညီမကြားပြီနော်နှစ်လောက်ရှိပြီငကူတယောက်ကတော့ငကူမှစိတ်မကြသေးဘူးဗောနော်နှစ်ယောက်ဆိုရင်ကလေးဆိုရင်ညီမငငယ်ရဲ့မွေးလို့သူ့ကိုကလေးလို့ကို့ထက်တော့ဟိုလိုကိုနဲ့ဆိုရင်ဒီတောင်းလာချင်နောက်တယောက်ကတော့ငယ်ရယ်ပေါ့နော်အဲ့လိုမွေးထားဆိုငယ်ရယ်ညီမတယောက်ထဲလူတယောက်ထဲတမားဖြစ်တဲ့ခါကျညီမအိမ်လာရဲ့ညီမလေးတိုင်းပေါ့နော်အဲ့လိုမျိုးသူတို့အဲ့လိုမျိုးကိုယ့်ရဲ့ညီမတွေလိုပဲညီမဆက်ဆံတယ်တဲ့အကုန်လုံးညီမကိုတည်ရယ်ပေါ့နော်ဆိုတော့ဒီအမေကလည်းအသက်ကြီးတဲ့ခါသူတို့နယ်ပဲစကားပြောသူတို့နယ်ပဲအဲ့လိုရွှေရှင်နေဆိုလဲသူတို့နယ်ပဲအတူထိုင်ကြည့်တယ်နောက်ဆုံးအဲ့လိုမုတ်ဒီပိုင်းလို့စားတယ်သူတို့နယ်အတူယူစားအဲ့ခါကျကိုညီမတွေလိုဖြစ်သွားတဲ့ခါကျအဲ့လိုသူတို့ကလေးပေါ့ကိုကအမေပေါ့နော်တခါလေးဆိုအဲ့လိုမျိုးကိုနဲ့အဲ့လောက်ကြီးအသက်ကွာလို့မဟုတ်ဘူးပေါ့ဟုတ်အပြင်ရညီမလေးပါခေါ်တာဟုတ်မျိုးရမဟုတ်အဲသူတို့လည်းကျေးဇူးတင်ပါတယ်ဘာလို့လဲဆိုတော့ညီမအမေဆိုလည်းအသက်ကြီးသွားပြီခါကြတော့ဒီကြီးစော်စကားနည်းနည်းများအရှက်ပြလို့တခါလေးဆူတာပဲရှိရပေါ့နော်အဲ့လိုမျိုးလေးလည်းပြန်ဟန်နေပြီကိုယ်နဲ့လည်းအစင်ကြီးတော့ဘာလို့လဲဆိုတော့ညီမအမျိုးမမဟုတ်ပါဘူးဟိုဘလော့ကအိမ်မှာပေါ့နော်ကိုယ့်ပေါ်အကောင်းနဲ့ကိုယ့်ပေါ်ကိုဟိုအကျိုးပြုရဲ့ကိုယ့်အတွက်လည်းသူတို့လုပ်ပေးရဆိုတော့ဒါတွေးနဲ့ဆက်မှာအမျိုးမဟုတ်ပေါ့နော်စိတ်ချင်းဟိုစိတ်ဓာတ်လေးကြီးကောင်းတယ်ဆိုရင်ဒါကိုယ့်ရဲ့အမျိုးပဲညီမအဲ့လိုပဲခံယူညီမအိမ်မှာနေရမင်းကလေးကြီးကောင်းပါလေညီမလေးဆိုညီမရဲ့အမျိုးလိုပဲသူတို့ဘယ်တော့မှအဲ့လိုမျိုးညီမထားအဲ့လိုမျိုးမရှိဘူးဘာလို့ဆိုတော့ तू ကကိုအခုနောက်ဆုံးကကိုစားမယ်ထမင်းရင် तू ချက်ပြီးရဲ့ကိုယ်ဘွဲ့မဲ့အဝတ်ကိုသူတို့ရှော့အဲ့ဒါခါကျကိုယ့်အတွက်ကောင်းဆိုသူတို့ဒီဟာပေးရလို့ဒီလိုမျိုးလုပ်ပေးရဆိုတာမတတ်မှတ်ဘူးပေါ့နော်ဒါညီမစိတ်တကယ်စိတ်ညီမပြန်မလေးဒီလိုပဲနေတာပေါ့ဘာဖြစ်လို့ဆိုတော့ဟိုဘယ်လိုပြောမလဲအမျိုးတော်မှကိုဒီချိန်မှာလိုအပ်ရင်တစ်ခါလေးမှလုပ်ပေးနိုင်သူဆိုတာခုနကမှအမြဲရှိရဲကိုစိတ်ညစ်နေလဲသူတို့ရှိရဲကိုအခုအစီအအလုံးစမပြေလို့ဆိုတော့သူတို့ရှိရဲပေါ့နော်အစဉ်ပြေလဲသူတို့ရှိရဲခါကျတခုခုကောင်းကျိုးခံစားရင်လဲသူတို့နဲ့အတူမျှခံစားရဲဆိုးကျိုးဆိုရင်လဲသူတို့အတူတူမျှခံစားပြီးရဲခါကျအစဉ်ပြေရဲပေါ့နော်ဘူးဆိုတာလဲအမြဲတန်မာနေရဲ့လူတရားမဟုတ်ဘူးပတ်စံမရှိရဲခါလဲရှိမယ်ဒုက္ခရောက်နေရဲခါလဲရှိမယ်အဲ့ခါမှလဲသူကအမြဲပြီးနားမှာရှိနေပြီးရဲပေါ့နော်ညီမပေါ့မညိုမညင်မဲ့နေပြီးရဲခါကျဟိုသူတို့ကောင်းတာလဲရှိရဲဆိုးတာလဲရှိပါရဲဒါတော့လဲညီမမျှခံစားရမယ်အဲဘာလို့ဆိုလူတိုင်းကကောင်းတာကြီးပဲပြည့်စုံဘယ်သူမှလည်းပြည့်စုံနေလို့ဆိုတာညီမလည်းမရှိဘူးเนาะညီမကလည်းတရားတစ်ယောက်ကဟိုသူ့ကိုလည်းကို true မယ်အဲ့လိုမျိုးလေးတွားတဲ့ခါကျတော့မိသားစုပါပဲညီမတို့ကတော့ညီမမှာဒဇိန်ဆိုတာညီမအိမ်မှာနေရလို့ပဲညီမရဲ့အိမ်အကိုရောက်သွားပြီအရေးအောက်ကိုရောက်သွားပြီဆိုတာညီမမွေးထားတာတဲ့ကလေးတွေပဲပေါ့เนาะညီမကတော့လိုပဲခိုင်းကိုအာဦးစီးတယောက်လို့ပေါ့เนาะကိုရှာကျူးရကိုလုတ်ပြရမယ်သူတို့တော့ဆိုတော့ညီမတွေ့ပါတယ်ဟုတ်ဟုတ်သူတို့တယောက်ဆိုညီမငယ်လေးရမွေရပါတော့ညီမမွေရကလေးတွေအများပါတယ်အဲ့လို5နှစ်6နှစ်လောက်နေရတယ်နော်သူတို့ဆိုသူပြောမယ်အသက်တည်ရဥနာပြောသူကတယောက်ဆိုလည်းလို73 74တယောက်ဆိုလည်း20ကျော်ပေါ့နော်ညီမနဲ့တိတ်မကွာပါဘူးဒါပေမဲ့ညီမကညီမလေးကြီးပဲခေါ်တယ်ဘာဖြစ်လို့ဆိုမသိဘူးကိုကလူကြီးအရန်ဖြစ်ချင်းဘာလို့ကိုကနေရခါကြလူညီမဆိုသူကအဲ့လိုမျိုးချစ်တယ်ချစ်တယ်ပြီးကြောက်လည်းကြောက်တယ်ညီမဆိုညီမကအဲ့လိုမျိုးသူများရေလို့မဟုတ်ကွာစိတ်တုံတုံခဏပဲပြီးသွားတယ်အဲ့လိုစိတ်ထဲမှာလည်းမမတ်တူစိတ်တုံတုံထဖြစ်လိုက်တယ်ပြီးသွားတယ်ပေါ့နော်ဟိုပြီးတငယ်ချင်းလို့ပေါင်းတယ်သူတို့ဘာဆိုတငယ်ချင်းလို့ပေါင်းတဲ့ခါပွင့်လင်းနေတိုင်ပင်လို့ရရဲဟိုကိုစိတ်ညစ်နေလဲသူတို့ပြောပြရဲနောက်ဆုံးကိုရဲ့ဟိုပေါ့နော်ဟိုအဲလူမှုရေးရှင်မမနဲ့တိုင်ပင်လို့မရတဲ့ခါမျိုးသူတို့နဲ့လည်းစကားတွေပဲပြောတာပေါ့ခလေးရင်းနဲ့ဆိုတော့အဲအဓိကစိတ်ချရုံဆုံးလူတွေပေါ့ပေါ့ကိုလူတွေကဟုတ်တယ်မလားအပြင်လူတော့ပြောရင်တော့ပွားရပါလိမ့်ရှိမယ်သူတို့ကြာကွန်ပျူတာစုလို့ဖြစ်နေတာစိတ်ချမ်းသာသူတို့ရှိနေ ਉਹ ပြောနေသူတို့အဲ့လိုမျိုးကျွေးနေရတာကိုညီမတက်ဘူးစိတ်ချမ်းသာလဲဆိုတော့ဥနာလူတရားရဲ့ဈေးကမနေဘူးလို့ပြောရပေါ့နော်ညီမဆိုရင်အိမ်တော်ကြီးကအဖေလေးပါရှိရအောင်မဟုတ်ပေါ့နော်အကိုလည်းမရှိဘူးဒါပေမဲ့သူတို့အဲ့လိုမျိုးကျွေးနေရတာညီမတက်ကုတူရနေညီမထင်တယ်ဘာလို့လဲဆိုညီမအလှူရင်းအားမလုံနိုင်ဘူးဥမာရဲ့ဟိုသူများကြီးလို့ပေါ့နော်ဟိုဒါဆိုသူတို့ဒီကိစ္စစားနေရဲဆိုတာလဲညီမကျွေးဖို့ကံပါလို့ညီမကျွေးနိုင်တာညီမမှမကျွေးနိုင်ဆိုညီမကုတူရမှာမဟုတ်ဘူးလीเนาะအဲ့လိုသူတို့စားနေရမှာညီမပြောတယ်ဘာလို့ဒီချိန်မှာဟိုသူတို့ကျွေးနိုင်နေဆိုညီမတော်တော်လေးပြင်ပန်းပြီးကျွေးရတာပေါ့နော်အရင်တော့ဆိုတော့ညီမရှူတင်မှာပါရင်ရှူတင်မှာကျွေးကြရပဲလीလူတွေပေါ့ဟုတ်ရှူတင်မဟုတ်ညီမကိုညီမရှာရယ်အပစံမရှိညီမကိုညခေါင်းကြိုက်တယ်သူတို့စားဖို့တောက်ဖို့သူတို့နောက်ဆုံးပြန်မာကြီးပေါ့နော်သူတို့စိတ်ပူပါတယ်အဲ့လိုမျိုးလေးဆိုဒါညီမကုတူလိုပဲညီမခိုင်ပြီအဲ့ဒါကြောင့်ညီမအလုပ်တွေလုပ်ရတယ်အခုလိုကိုဗစ်ဖြစ်သွားတော့ညီမထင်းမငဲ့ဘူးပေါ့နော်ဒါညီမရဲ့ဟိုသူတို့ဒီလိုမျိုးလုပ်ပြီးရတယ်ညီမကုတူရတယ်ညီမတွေ့ရပေါ့နော်တခါလေးတော့လဲစိုးတာပေါ့နော်တခါလေးလဲလိမ်မာပါတယ်သူတို့တွေကအဲဒါဖြစ်ဖြစ်ကိုကလေးဆိုတော့အိမ်မှာကလေးကိုတာသမီးမွေးထိုင်တော့မိဘကြီးကစိုးရတဲ့တန်းနဲ့ခံရတယ်ကောင်းတဲ့တန်းနဲ့ခံရပါပဲဟုတ်တယ်မလားဒါကကုတွေးတာလीကုတွေးတာမဟုတ်တဲ့လူမျိုးမွေးရဲအဲစိတ်ညစ်စရာလေးကြုံနေ
လိုမျိုးမကောင်းတဲ့ဗီဇာလေးတွေပါတဲ့ညီမလေးဆိုလည်းချုပ်ပါတယ်ဒါပေမဲ့တချို့ကောင်းပါတယ်ကိုယ့်ရဲ့မေတ္တာကြောင့်ပဲပြင်သွားတဲ့လူတွေရှိရပေါ့နော်ဒါကြောင့်တော့သူကြီးပြင်းလာတဲ့ပုံပေါ်မှာမူတည်ပါတယ်ဒါပေမဲ့နေရလူတွေဆိုတဲ့အခါကျတော့ရိုးသားမှုကတော့ရှိကြပါတယ်အားလုံးကအလိုလိုသူစိတ်တရားပေါ့နော်ကိုမေတ္တာပေးမေတ္တာပေးတချို့ကပြောဆိုးတယ်ဆိုတာဘာလို့ဆိုးရတယ်လို့ညီမထင်တယ်ပေါ့နော်အလိုလိုသူဗီဇာကြောင့်လည်းပိုင်ပါမယ်တချို့ကျတော့မှန်လို့ပဲလို့ညီမတွေးတယ်ကိုသူပြရင်တော့ကြီးပြမယ်ကိုမဲပြရင်တော့မဲပြမှာပဲဒီကိုကသူတို့ပေါ့မေတ္တာထားလိုက်ရင်တော့ကိုပေါ့ပြန်ပြီးမေတ္တာညီမအိမ်အလေးတော်မြားအကုန်ညီမနောက်ကိုလိုက်ပြီကြရလူရညီမအရေးလိုပဲကြည်နေတော်တော်ညီမကိုအဲ့လိုမျိုးပေါ့နော်ဟိုပြောစရာမလိုညီမဆိုအမားတယောက်လိုဖြစ်နေတာဘာလို့လဲဘာလို့လဲအိမ်မှာဆိုအဲ့လိုမျိုးသူတို့လှုပ်ပြီးသွားတယ်အဲ့ခါကျဒါသူတို့ချစ်လို့ပေါ့နော်ညီမကန်ကောင်းပါတယ်သူတို့အဲ့လိုအချစ်လေးညီမရတယ်ကိုကအကြောင်းပြောရအမိလိုဖြစ်နေတာရည်စားထားမှာလဲသူတို့ဆိုပါတယ်ဟိုထားတော့လဲအရည်စားဘလိုကောင်မျိုးလေးပေါ့နော်ဘလိုလူမျိုးလေးဟာသူတို့ဖြက်စီးมาအဒါကိုပေါ့တာဝန်ယူထားတယ်သူတို့မိဘတွေကအထာမျိုးရှိတဲ့ခါကျတော့ဟိုဖြစ်သွားมาတော့သူတို့တယောက်ထဲအောင်မလွတ်ရဲဘူးတချို့ဆိုဈေးတွေပါတယ်တော့တယောက်ထဲခိုင်းတယ်ညီမတို့ဆိုလို့မခိုင်းဘူးပေါ့နော်ဒါအတူတူမိသားစုအုပ်စုလိုက်အဲခီးသွားရင်လည်းအိမ်မှာမထားခဲ့ခေါ်ပါရအကုန်လုံးပေါ့ဆိုမိန်းကြီးဖြစ်နေတာပေါ့တခုဖြစ်လာရင်ညီမတောင်းနေဖြစ်မှာကြောက်တယ်ညီမအဲ့အရေးရောချုပ်ချယ်တာတော့ရှိပါတယ်အဲ့လိုမြရောပါနော်ဒီချစ်သူကြီးသားထားရမျိုးဆိုတော့ညီမလည်းဆုံးဖက်တယ်ပေါ့ဘာလို့လဲဆိုတော့ကိုညီသားဆိုတချို့တော့လောက်တာကိုအလုပ်ထိခိုက်တာမှမဟုတ်တာဒါသူရဲ့စိတ်နဲ့ဒါပေမဲ့အဲ့လိုမျိုးကြတော့လည်းညီမနှိမ့်လို့ရှုမနိုင်ဘူးသူတို့အလိုတစ်ခုမှားသွားမှာပြီးတော့သူကနေရဖြစ်တဲ့အခါကျတော့လူလေတဲ့လူနဲ့တွေ့သွားမှာဒုက္ခရောက်မှာညီမအဲ့လိုအငြင်းနဲ့ပြောတယ်ဆုံးနဲ့ဆုံးမှာရယ်အဲ့လိုမလုံနဲ့တော့လောက်ညီမစိတ်ဆိုးမှာနော်ပေါ့နော်ဟိုတကယ်ကောင်းတဲ့လူမျိုးဆိုရင်ဒါတို့ရောအိမ်တော်ပဲနဲ့တို့အစဉ်ကြီးကတော့ပြောရဲပေါ့နော်ညီမရင်ကထွက်သွားလို့ဒုက္ခရောက်တဲ့မင်းကြီးတချို့ဆိုလည်းအိမ်တော်ကြောက်ဖြစ်သွားမျိုးတွေ့ရင်လည်းပို့ပြီးတော့ကြောက်တယ်နောက်ပြောင်းထပ်ဖြစ်မှာဘောနော်အဲ့လိုမျိုးဖြစ်သွားမှာဆိုရင်ဒါပြောပြီးအဲ့ဒါလေးရောညီမတို့ရောအဲ့လိုမျိုးငြင်းရဲဘယ်လိုပြောမလဲချုပ်တယ်ပေါ့ချုပ်ချယ်တယ်မှာပါတယ်ဒါဆိုပို့တမီးတွေလိုဖြစ်နေတော့လေ